တရိုင်းနိုင်တိုင်းဒေသကြီးဒဝဲခရိုင်လောင်းလုံမြို့နယ်တဲကစပားဆိုင်ပြိုးထားတဲ့လေအေကတချို့ဟာရေသိမ်းရမယ့်အချိန်မှာပိုးကျနေတဲ့အတွက်အခက်အခဲဖြစ်နေတယ်လို့တောင်သူတွေကပြောဆိုပါတယ်။စပားမဲ့တဲ့အချိန်မှာပိုးကျတဲ့စပားခင်းကစပားအသီးတွေမဲနေပြီးအခုလိုပိုးကျတာအရင်ကတိတ်မတွေ့ရကြောင်းမိုးရသည့်တုန်းကလည်းစပားအရွက်စားပိုးကျကြောင်းအခုပိုးကျတာကစပားတီးထွက်နေတဲ့အချိန်ကြမှာဖြစ်တဲ့အတွက်ဗါစီဖြန့်ရမယ်မသိကြောင်းလေသမားတယောက်ဖြစ်တဲ့ဦးသက်စိုးကပြောဆိုပါရဲအခုလိုပိုးကြတာဟာတချို့လေသမားတွေပါဆိုရင်တေကနှစ်အေကလောက်ပဲရှိတယ်လို့တချို့လေသမားတွေဆိုရင်တော့ဆယ်အေကလောက်အထိပိုးကြမှုတွေရှိတယ်လို့သိရပါတယ်စပားရိတ်သိမ်းမဲ့အချိန်မှာပိုးကြတဲ့အတွက်စပားတွေဆုံးရှုံးမှုရှိတယ်လို့လေသမားတချို့ကဆိုပါရဲနှစ်တိုင်းပိုးကြမှုတွေရှိတယ်လို့ပိုးမျိုးစားလဲအများကြီးရှိတဲ့အတွက်လေသမားတွေကလာအကြောင်းကြားမှဘာပိုးဆိုရင်ဘာစေးဖြန်းတင်တယ်လို့ညွှန်ကြားနိုင်ကြောင်းမြို့နယ်စိုက်ပျိုးရေးဦးစီးမှုကဆိုပါတယ်လောင်းလုံးမြို့နယ်မှာစပားစိုက်ပျိုးအေက4200ကျော်ရှိတယ်လို့သိရပါတယ်ခင်ဗျာ